တမတော်နဲ့ကရင်ယူတို့ကြားဖြစ်ပွားနေတဲ့စစ်ရေးပဋိပက္ခတွေကိုချက်ချင်းရပ်တန့်ဖို့နဲ့နှစ်ဦးနှစ်ဖက်အ ကိုဗစ်ကရောဂါကြောင့်စိုးရိမ်မှုနဲ့ကျန်းမာရေးလူမှုစီးပွားရေးအခက်အခဲတွေမျိုးစုံကြုံတွေ့နေရတဲ့အချိန်မှာပြစ်ခတ်တိုက်ခိုက်မှုတွေကြောင့်ပြည်သူတွေပိုပြီးခက်ခဲတယ်လို့ကရင်ပြည်သူပါတီကထုတ်ပြန်ကြေညာထားပါတယ်။ဒါကြောင့်ငြိမ်းငြိမ်းရင်းကိုရရှိဖို့အတွက်အစိုးရတပ်နဲ့ကရင်ယူတို့နှစ်ဖက်ထိပ်ပိုင်းခေါင်းဆောင်တွေအကြားအမြန်ဆုံးတွေ့ဆုံဆွေးနွေးအဖြစ်ရှာကြဖို့အကြံပြုထားတ
ွားနေတာတွေကိုချက်ချင်းရပ်ဆိုင်းဖို့နှစ်ဖက်တပ်တွေကိုတိုက်တွန်းလိုက်တယ်လို့ထုတ်ပြန်ကြေညာထားတာဖြစ်ပါတယ်။ DNCA စာချုပ်ပါအကောင့်တွေဖွားမဲ့ဟာတိကျကိုနည်းနည်းနားလည်မှုပြန်ပြီးတော့ရှင်းနိုင်ဆွေးနွေးကြဖို့လိုတဲ့အကြောင်းပေါ့။ဆက်လိုက်ပြီးတော့မဖြစ်ဖို့ရဖြစ်ပြီးတဲ့ဟာတွေအတွက်ကြီးရသွားတာတွေလည်းပြန်ပြီးတော့ပြည်လည်လို့ဖြစ်သေးဟာတွေဆိုလို့ရှိရင်လည်းချက်ချင်းရဖို့နောက်မဖြစ်ဖို့လေခုနစာချုပ်ပေါ်မှာကွန်ကက်ပေါ်တဲ့နေရာမှာတိတိကျကျလေးဖြစ်ဖို့အဲ့ဒါပဲပြောချင်တယ်ဒီစာချုပ်ကွန်ကက်ပေါ်တဲ့နေရာမှာဒါအပြည့်စုံတိတိကျကျလေးပေါ့အခုကသူလိုလိုကိုလိုလိုသူပဲမှန်တယ်ကိုပဲမှန်တယ်ဆိုတဲ့ပိုင်းမျိုးဖြစ်နေခါကျတော့ဒါတစ်ဖက်တစ်ဖက်ယုံကြည်မှုကိုကင်းမဲ့စေတယ်နောက်ပြီးတော့ငြင်းငြင်းကြီးလည်းဖြစ်ခဲ့စေတယ်ပေါ့စည်ရေပฏิပကဖြစ်ပွားရဘကိုတိုင်းကြောက်ကြီးမျိုးနဲ့ဒေသခံတွေကတော့နှစ်ဖက်စည်ရေတင်းမာမှုတွေကိုအ мян ဆုံးချုပ်ငိမ့်စေပြီးပฏิပကချုပ်ငိမ့်ပေးဖို့အတွက်အစိုးရထံတင်ပြပေးဖို့ဒေသခံတွေကတောင်းဆိုခဲ့တယ်လို့ဘကိုတိုင်းကရင်တိုင်းသားရေးရဝန်ကြီးနော်ပွဲစီကဆိုပါတယ်ဒေသခံတွေကတော့နောက်တွေ့တော့ပြောတာတော့ဒီပฏิပကချုပ်ငိမ့်ပေးဖို့ပေါ့နော်အဲ့ဒါလေးကိုဒီအစိုးရဖွဲ့ချင်းချင်းတင်ပြီးပါပြောပြပါပေါ့နော်အဲ့ဒါလေးတော့ပြောတယ်ပฏิပကနဲ့လက်လိုက်တော့ဒီကတော့ခေတ်ဆုံးချုပ်ငိမ့်မှုပေါ့နော်အဲ့တို့ဒေသခံတွေကတော့အတိအကျတော့တို့ပြောဖြစ်နေတဲ့ခါကျတော့တို့ကဒီတဲ့ခါကျတော့အတိအကျပฏิပကမှာလုံးတစ်ဖက်တွေ့ဆုံပြီးတော့နှိမ့်နိုင်ဆောင်ရွက်ပြီးဖို့ပေါ့နော်တို့ကတော့အဲ့ဒါပြောတယ်နောက်တော့ကျတော့လေအဲ့ဒါနောက်တော့ဒီမှာအစိုးရဖွဲ့မှာဒီကဲချက်လေဝင်းကျူကျူပြန်ပြီးတော့တင်မယ်ဝင်းကျူရမှာတစ်ဆင့်ပေါ့နော်ဆက်ဆိုင်ရဖို့တခါမှဒီကဲကိုဆက်လက်ပြီးတင်ပေးရပေါ့ကိုသူရတိတင်ပေးရပါမယ်တင်ပေးဖို့တို့ကတောင်းဆိုတာပေါ့နော်ဒီကဲကြောင့်မှာမူတည်ပြီးတော့ဒါရီကကျတော့ဖွဲ့စီအတီးတီးပေါ့ကောလောဖက်စီတီတီကလည်းပူပေါင်းနှိမ့်နိုင်ဆွေးနွေးတိုင်ပင်ပြေဖို့လိုတာပေါ့နော်တက်မတော်နဲ့ KNU တို့ကြာဖြစ်ပေါ်နေတဲ့စစ်ရေးပฏิပက္ခတွေကိုအမြန်ဆုံးကင်တွယ်ဖြစ်ရှင်းပေးဖို့နိုင်ငံတော်တမနာနဲ့အတိုင်ပင်ခံပုဂ္ဂိုလ်တွေထံအရက်ဘက်ဖွဲ့စည်းတွေကလည်းစာပေးဖို့တောင်းဆိုခဲ့ကြပါတယ်တက်မတော်နဲ့ KNU တို့ဟာဒီဇင်ဘာလကစပြီးအခုဇန်နဝါရီလအတွင်းထိတွေ့ပစ်ခတ်မှုတွေဖြစ်ပေါ်ခဲ့ပြီးဒီထိတွေ့ပစ်ခတ်မှုတွေအတွက်ထိပ်ပိုင်ခေါင်းဆောင်တွေတွေ့ဆုံဆွေးနွေးကြဖို့လိုအပ်တယ်လို့နှစ်ဖက်ပြောရေးဆိုခွင့်ရှိသူတွေကပြောထားပါတယ်